ကျမ်းမာရေးမကောင်းတာပြီးခဲ့တဲ့၃ရက်လောက်ကနည်းနည်းနည်းမေးသွားတာပေါ့။ကျွန်တော်ကြည့်ပြီ။လည်းမေးသွားတာပေါ့။ကျွန်တော်ရပြီးတော့၃-၄ရက်လောက်ဆေးဟိုတယ်လေးရတာပေါ့။ဘုရောနည်းနည်းလေးသက်သာပါတယ်။၃ရက်နဲ့ချိန်နေတော့မရှိပါဘူး။ဘာလို့ဆိုနည်းနည်းပန်ကောင်းလာတော့နည်းနည်းဟိုပေးမဲ့ကျွေးမဲ့လူကဲဒီမမဲ့လူကလည်းရှိပါတယ်။အဲ့ဒါကြောင့်အားရှိပါတယ်။တတိလစ်သွားတာက တတိလစ်သွားတာပါဘာမှမသိလိုက်ဘူးမြေဥသာသိတယ်မေးသွားတော့မယ်မိကနေသိလိုက်တယ်ကာမရတော့ငါမရတော့လို့ဩလိုက်တာသိတယ်နောက်ပြန်သတိရတော့ပင်လုံးဆေးဝင်ရောက်တယ်နောက်ဆုံးချိန်ပဲဖြစ်တာပဲအမမခဏသေးသွားတာပဲအဲရလူတွေအကုန်လုံးငိုနေပြီဟုတ်လူကတကုန်လုံးချွေးတွေထွက်ပြီးတော့သွေးမရှိတော့အဲ့လိုဖြစ်တော့နောက်မှပြန်ပြီးနည်းနည်းပြန်လှုပ်လာတယ် အဲ့လိုဖြစ်တယ်နောက်မှပြန်ပြီးနည်းနည်းပြန်လှုပ်လာတယ်အဲ့လိုဖြစ်တယ်ဒီမထင်သေးွားပြန်လာတယ်သေးပြီးပြန်လာတယ်တဘောပဲဖြစ်တယ်သေးွားပြန်လာတယ်ဒီကနေ့အစီအစဉ်ကတော့ဟုတ်တယ်၃ကကြီးပြီအဲ့လိုဖြစ်တာ၃ကကြီးွားပြီဆိုလိုနာနာမိဘကြီးတို့တရားတွေမိဘဟိုဥမအသက်ကြီးတဲ့အထိမိဘတွေအသက် 80ရှစ်စနေချောင်းနေအဖေကခုနှစ်ဆက်မှာအသက်ဥမလေးတဲ့မှာပဲဥမလို့ကြွေးခဲ့တာအဲ့တော့မှပဲခွဲသွားတာအဲ့ဒါပါတာမိဘမေတ္တာကျေးဇူးကြောင့်ပါတယ်ဆရာသမားတွေကျေးဇူးကြောင့်ပါတယ်နောက်ပြီးတော့ဥမကိုထောက်ပံ့တဲ့ကျေးဇူးရှင်တွေအတွက်ကြောင့်ဥမမသေးသေးတယ်လို့ပြောနေတာပရိသတ်ကြီးကျေးဇူးတင်ပါတယ်ပဲပြောချင်ပါတယ်ဘာပဲဖြစ်ဖြစ်ဥမကိုချစ်ကြတယ် ကျင်နာကြတဲ့ပံပိုးကြတဲ့ဝိုင်းကူညီကြတဲ့ကျေးဇူးရှင်တွေဘုရားစတဲ့စတဲ့ကြီးပွားချမ်းသာပါစေတုတ်တက်ပါစေအောင်မြင်ပါစေနော်ဒီလိုပဲအလှူရေးစက်လက်နက်မကလူနဲ့တန်းနိုင်ပါစေလို့ဥပမာဆုတောင်းပေးပါတယ်လူတိုင်းလူတိုင်းဒီယောဂါတွေမဆွဲကပါစေနဲ့ဒီယောဂါကြီးလည်းကတ်ဆိုင်တဲ့ယောဂါလည်းဒီနိုင်ငံကိုမရောက်ပါစေနဲ့နော်အားလုံးကြမ်းမာပါစေလို့ဆုတောင်းပေးပါတယ်